မင်္ဂလာပါကြည်ရဒီနေ့ရာသီဥတုပူလို့မယန်းဒီကိုဖြော်ရည်လေးလက်တော့မယ်အရင်ဆုံးမယန်းဒီကိုအခွင့်ရင်ခွာမယ်ပြီးရင်ဒီလိုလေးပေါက်မယ်ကြားထည့်ပြီးတော့နေမယ်စားလေးနေနဲ့ထည့်မယ ဒီလေးနည်းနည်းထည့်မယ်မယန်းနီဖြော်ရည်လေးရပါပြီ